နားဆင်သူပရိသတ်များအားလုံးမင်္ဂလာပါရှင်။ CK Audio Book Channel ကနေနှွေးထွေးစွာကြိုဆိုပါတယ်။ဒီနေ့ဖတ်ပြပေးခြင်းတဲ့စာအုပ်လေးကတော့ဆိုင်ရေးဆရာကြီးရွှေဦးတောင်ရေးသားထားတဲ့အကြံဉာဏ်ဖြင့်ကြီးပွားရေးဆိုတဲ့စာအုပ်လေးကိုဖတ်ပြပေးကြပါတယ်ရှင်။စာအုပ်လေးမဖတ်ရသေးခင်မှာ Channel လေးကို Like and Subscribe လုပ်ပေးထားကြဖို့တောင်းဆိုပါတယ်ရှင်။အကြံဉာဏ်ဖြင့်ကြီးပွားရေးရွှေဦးတောင်စကတ်ချီတင်သည်မြည်သည့်အရာကိုအလိုရှိသနည်းငွေကိုအလိုရှိသလိုထင်ပေါ်ကြော်စောခြင်းကိုအလိုရှိသလိုဩဇာတိတ်ခမကြီးခြင်းကိုအလိုရှိသလိုရောင်ရဲကျေနပ်ခြင်းကိုအလိုရှိသလိုဥပရိယုတ်ကောင်းခြင်းကိုအလိုရှိသလိုစိတ်ငြိမ်းချမ်းခြင်းကိုအလိုရှိသလိုချမ်းသာဒုက္ခကိုအလိုရှိသလားဤစာအုပ်တွင်ဖော်ပြပါရှိသောနီလန်းမျိုးသည်ယောက်ျားအတွက်ဖြစ်စေမိန်းမများအတွက်ဖြစ်စေလောက၌မိမိတို့လိုအပ်သောအရာကိုမချွတ်ဆက်ဆက်ရနိုင်ရန်အတွက်အတိုဆုံးသောဖြတ်လန်းကြီးဖြစ်ပေသည်၎င်းနီလန်းများသည်တဦးတယောက်သောသူ၏စိတ်ကူးဉဏ်ဖြင့်ကလတ်ထိုင်ပေါ်မှတွေးတောကြံစီရေးသားကြံများမဟုတ်လက်ဖွားခြေဖွားမှတိုင်းကြော်ပြီကြော်တထေးကြီးများအဖြစ်တို့တိုင်းရောက်ကြပြီသောပုပ်ကိုကြီးပေါင်း900ကြော်တို့၏စီးပွားရှာပုံစနစ်နီးနာတို့ကိုစစ်ဆေးမင်းများစုံစမ်းနှိနှောပြီးသည်နာ၎င်းတို့၏ပြောဆိုချက်များကိုတစ်ခုနှင့်တစ်ခုတိုက်ညှိနှိုင်းချိန်၍အစီအနှစ်ထုံနှုတ်စီရင်ရေးသားထားခြင်းဖြစ်လေသည်တို့ဖြစ်ရကဤစာအုပ်သည်အပြင်းပြေဖတ်ရှုရန်ရည်ရွယ်ချက်ဖြင့်ရေးသားထားသောစာအုပ်မျိုးမဟုတ်သဖြင့်ရက်သက်တပတ်ပေါင်းများစွာတိုင်အောင်အကြိမ်ကြိမ်အထက်ထက်ဖတ်ရှုစဉ်ချင်း၍လေ့လာသုံးသပ်ရန်လိုအပ်သောစာအုပ်မျိုးဖြစ်ပေသည်ထို့ကြောင့်တစ်ကြိမ်ဖတ်လျင်တခန်းများထက်မပိုစေဘဲညံ့ညက်ဝါ၍စားတိုက်ပေသည်ဤကြီးပွားတိုးတက်ရေးပညာသည်ကျောင်းများတွင်သင်ကြားရသောပညာရည်များနေရာ၌အစားသွင်းနိုင်သည်ဟုမဆိုလိုတော်လဲကျောင်းမှသင်ကြားတက်မြောက်ခဲ့သောပညာကိုကြည်ပွားတိုးတက်ရေးသို့မဟုတ်ငွေရမှုအတွက်ဘဲကဲ့သို့အသုံးချရမည်ဟု၍နီလန်းညွှန်ပြထားခြင်းဖြစ်လေသည်ဖော်ပြပါရှိသောနီလန်းများကိုနှိမ့်ချသဖြင့်လိုက်နာလေ့ကျင့်သောအခါဘိုးတစုတည်းဟူသောနီးစနစ်ကိုအသုံးပြုဖို့အထူးသတိပေးလို၏ဤစာအုပ်ကိုဖတ်ပြီးသဖြင့်နှိမ့်ချသူ3-4ယောက်တို့သည်အသင်ကလေးတစ်သင်းဖွဲ့စည်း၍ရက်သက်တပတ်လျင်အ ਨੇ ဆုံးတစ်ကြိမ်ကြတွေ့ဆုံကြပြီးလျင်စာအုပ်မှအခန်းတစ်ခန်းကိုဖတ်ရှုကြ၍ထင်မြင်ချက်အသီးသီးပေးကာဆွေးနွေးသင်ကြပေသည်ထိုကဲ့သို့ဆွေးနွေးခြင်းအပြင်ပေါ်ထွက်လာသောစိတ်ကူးများကိုအသီးသီးရေးမှတ်ထားသင်ပေသည်ထိုကဲ့သို့တွေ့ဆုံဖတ်ရှုခြင်းမပြုမီအသင်းသားအသီးသီးတို့ကိုနောက်အစည်းအဝေး၌ဖတ်ရှုကြမည်အခန်းကို3-4ရက်ကြိုတင်ဖတ်ရှုထား၍လေးနက်စွာစဉ်စားဆင်ခြင်ထားအပ်ပေသည်အစီအဝေး၌ဖတ်ရှုသည့်အခါစာဖတ်ကောင်း၍လေးလေးနက်နက်အဓိပ္ပာယ်ပေါ်ထွက်အောင်ဖတ်တတ်သူတယောက်ကဖတ်ပြသင်ပေသည်ဤနည်းအတိုင်းလိုက်နာပြုကျင့်ခဲ့ပါမူအကျင့်သူတို့သည်စာအုပ်တွင်ဖော်ပြပါရှိသောနည်းစနစ်တို့အပြင်မိမိဦးခေါင်းမှအစွမ်းကုန်ညှစ်ထုတ်ဆင်ခြင်ထားသည့်စိတ်ကူးများနှင့်တကားအသင်သားများ၏အုံနောက်မှပေါ်ထွက်လာသောစိတ်ကူးများအတွက်ပါအကျိုးခံစား권ရှိပေလိမ့်မည်ဖော်ပြပါရှိသောအကြောင်းအရာများမှာကြီးပွားတိုးတက်ဖို့သို့မဟုတ်တထေးဖြစ်စေဖို့ဘာကိုလုပ်ရမည်ဘဲကဲ့သို့လုပ်ရမည်ဟု၍အတိအလင်းဖော်ပြထား၏ထိုနီးစနစ်များမှာတထေးပေါင်း900ကျော်တို့၏နီးစနစ်များမှာအစီအနှစ်များဖြစ်သောကြောင့်တဦးတယောက်သောသူအတွက်နီးအားလုံးလိုကောင်းမှလိုပေလိမ့်မည်သို့တော်ဤစာအုပ်ကိုဖတ်ရှုစဉ်အတွင်းတွင်ပုဂ္ဂိုလ်အသီးသင်းနှင့်သက်ဆိုင်ရာနီးစနစ်ကိုတွေးရှိရလိမ့်မည်ဟုမျှော်လင့်ပေသည်အထူးသတိပြုရန်မှာဤစာအုပ်တွင်သင်ဤကြီးပွားရေးအတွက်လျှို့ဝှက်နန်းနေသောအချက်ကြီးတစ်ချက်ပါရှိ၏ထိုအချက်ကိုကျွန်ုပ်တို့ကိုယ်တိုင်ထုတ်ဖော်ညွှန်ပြခဲ့လျင်ခရီးမရောက်မီဆိုသောကြောင့်တင့်အလိုအလျောက်ရှာဖွေဖို့ခြံလက်ထားခဲ့၏တင်သည်ကြီးပွားတိုက်သောပုဂ္ဂိုလ်တဦးဖြစ်ခဲ့လျင်ထိုလျှို့ဝှက်သောအချက်ကိုမ
မုတ်ချအေကံတွေ့ရမည်ဖြစ်၏တွေ့အောင်ရှာပါလေထူးခြားသောအချက်မှာထိုလျှောဝတ်သောအရာကိုကိုယ်တိုင်တွေ့အောင်ရှာနိုင်သောသူသည်မကြည်ပွားပဲမနေနိုင်ထွက်၍ပြေးတော်လဲမလို့ဒနာဥစ္စာသည်ထိုသူရှိရာသို့အတင်းလာရောက်ချေတော်မူဖြစ်၏ဤလျှောဝတ်သောအရာသည်အခန်းတိုင်းတွင်ပါရှိ၏ကြီးပွားထိုက်သောသူမှန်လျင်မတွေ့ပဲမနေနိုင်ကြတွဲရှိသောသူအဖို့၌ငွေသည်၎င်းဩဇာတိတ်ခမသည်၎င်းလူချစ်လူခင်ပေါ်များခြင်းသည်၎င်းကြော်သောဂိတ်ထီရှိခြင်းသည်၎င်းချမ်းသာဒုက္ခသည်၎င်းအလိုအလျောက်လာရောက်ရမည်ဖြစ်၏တဘောဆူဆိုင်စွာဖက်၍ရှာလီလောကောလိတ်ကြောင့်၌မနေခဲ့ဘူးတော်လေစိတ်မပြက်လေနှင့်အောင်လက်မဲ့မရခဲ့တော်လေအာမလျှော့လေနှင့်ထိုအချက်ကိုတွေ့အောင်ရှာတတ်လေရင်တင်သည်မချို့ကြီးပွားရလက်တန်းတင်သည်ထိုအချက်ကိုပထမအခန်း၌တော်၎င်းနောက်ဆုံးအခန်း၌တော်၎င်းအလယ်ခန်းများ၌တော်၎င်းတွေးရှိကောင်းတွေးရှိပေလိမ့်မည်ယင်းတို့တွေးရှိရသည်နှင့်တပြိုင်နက်ငါသည်ဤအချိန်မှစ၍ဧကံမုတ်ချကြီးပွားကြီးတော်အန်ဟုဝမ်းမြောက်ဝမ်းသာဖြင့်လက်ပမောင်းခက်လီလောထိုလျှောဝတ်သောအရာကိုရှာဖွေရ၌တဲလွန်စရစိန်သောငါအမြုပ်ကလေးတစ်ခုဖော်ပြလိုက်ပေဦးအံညံ့ညက်ဝါ၍စစ်စစ်တွေးပါလေ။ရှာမီးစူဆောင်ရရှိသမျှသောပစ္စည်းဥစ္စာဟုသမျှတို့သည်စိတ်ကူးညံသည်ဟုသောမျိုးစေ့မှပေါက်ဖွားရသည်သာဖြစ်ကြ၏။စိတ်ကူးညံသည်လည်းစိတ်၌သာဖြစ်ပေါ်ရမည်ဖြစ်၏။ရိပ်မိစေခြင်းကလွန်စွာဥပမာတစ်ခုဆောင်ပေအံ။အသက်အာမခံကုမ္ပဏီတစ်ခု၌အလုံးလုံးသောကိုယ်စလဲတစ်ယောက်သည်စက်ပိုင်တစ်ဦးဖြစ်သောဥလေးတယောက်ထံသို့အလဲအပတ်သွားရောက်စဉ်ဥလေး၏အလုတ်ခန်းအတွင်းတွင်အတူတကွထိုင်လျက်ရှိကြ၏ထိုအခါအလုတ်သမားတယောက်၏တမိကလေးတယောက်သည်အတွင်းသို့ဖြင်းညင်းစွာဝင်လာ၍ဇပွဲအနီးတွင်တိတ်ဆိတ်စွာရက်လျက်ရှိရာဥလေးသည်တငယ်မကိုမြင်သည်နှင့်ဟေးဘာလာရှုပ်တာလဲဟုငေါငန်း၍မေးလိုက်၏ထိုအခါမိန်းကလေးသည်စပိုင်ဤမျက်နာကိုစိစိကြည့်လျက်အမေကပတ်စံငါမူပေးလိုက်ပါတယ်ဟုပြော၏ဟေးလာမလျှောက်လာနဲ့ပြန်သွားဟုတ်ကဲ့ရှင်ဟုပြောတော်လဲနေရာမှမရွှေပဲရက်လျက်ပင်နေလိမ့်၏စပိုင်သည်တငယ်မကိုဂယုမဆိုင်တော့ပဲမိမိအလုတ်ကိုဆက်လက်လုတ်ကင်လျက်ရှိရာအတန်ကြာသောအခါမှဦးခေါင်းကိုထောင်ကြည့်လိုက်သောအခါတွင်ထိုနေရာ၌ပင်ရက်တီလျက်ရှိသေးသောမိန်းကလေးကိုမြင်လေ၏ဆက်ပိုင်ကမျက်လုံးပြူလျက်ဟဲ့ကောင်းမလေးတွားဆိုတာမတွားသေးဘူးလားအမေကပတ်စံငါမူပေးလိုက်ပါတဲ့ဘဲကပတ်စံငါမူပေးရမှာလေမပေးဘူးတွားငါရိုက်လွတ်လိုက်ရမလားဟုတ်ရှင်တငယ်မသည်နေရာမှမရွေ့ကြီးကိုစလဲလဲထိုင်လျက်အကဲခတ်နေလေ၏အတန်ကြာပြန်သောဟေးဘဲနဲ့ကောင်းမကလေးလဲသွားဆိုတာမသွားသေးဘူးလားငါပြောတာမကြားဘူးလားကြားတယ်ရှင်ကြားရင်ဘာကြောင့်မသွားသေးတယ်လဲပတ်စံငါမူမရသေးလို့ရှင်တဲတက်ခတ်တဲ့ကောင်းမလေးပါလားငါရိုက်လွှတ်လိုက်ရမလားဟုပြောလျက်ထမြည်ပြုတော်လဲတငယ်မသည်မလုံမရှားပဲတုတ်တုတ်ရဲလျက်ရှိနေ၏ကောင်းမလေးမသွားသေးဘူးလားပတ်စံငါမူမရသေးဘူးရှင်တလောက်ပီတဲ့ကောင်မလေးနင်းသေးပေတော့ဟုပြောလျက်ထိုင်ရမထပြီးလျင်လမ်းလျှောက်တော့ကိုကောက်ယူ၍တငယ်မအနီးသို့ချင်းကပ်လျာကိုစလဲလဲငေးလျက်ကြည့်နေ၏သူဖြစ်သောကိုစလဲသည်ဥလေးဆက်ပိုင်၏ခက်ထန်ကြမ်းကြုတ်သောစိတ်တော်ကိုတီးပြီးဖြစ်သည်နှင့်ဖျားဖျားတတလျက်ခက်ချေတော်မည်ဟုငေးကြည့်နေမိရာတငယ်မသည်မျက်လုံးပြူမျက်စံပြူနှင့်ဒုတ်ကိုကိုင်လျက်မိမိထံလာသောဆက်ပိုင်ကြီးကိုကြောက်လန့်ဟန်မရှိသည့်အပြင်ရှေ့သို့ပင်ခြေတလန်းတို့လျက်ဦးခေါင်းကိုမော့ကြည့်၍အမေကပတ်စံငါမူပေးလိုက်ပါတယ်ဟုအသက်ကုန်ဟစ်ခါအော်ပြောလိုက်လေ၏ထိုအခါဆက်ပိုင်ကြီးသည်ရင်ဘက်ကိုလက်သီးနှင့်ထိုးခြင်းခံလိုက်ရသည့်အလားမြောက်ထားသောဒုတ်ကိုပြန်ချလျက်ရုတ်တရက်ရက်တန့်ကကြည့်နေလျာသူဖြစ်သူကိုယ်စလဲသည်လေ
အလွန်အံ့ဩစွာနှင့်ကြောင်တောင်ငယ်လျက်ကြည်နေလေ၏။ဇက်ပိုင်ကြီးသည်ရိုက်မိဟုရွေထားသောဒုက္ခကိုချက်ရင်ခတ်ထန်သောမျက်နှာထားသည်တဖြည်းဖြည်းပျောက်သွား၍အိတ်ထဲသို့လက်၌ပြီးလျင်ငါးမှုစိတ်တစ်စိတ်ကို၌ယူ၍တငယ်မအားပေးလိုက်လေ၏။တငယ်မသည်ငါးမှုစိတ်ကိုလှမ်းယူ၍ဇက်ပိုင်ကြီးကိုစိတ်စိတ်ကြည့်လျက်ပင်နောက်ပြန်ဆုတ်သွား၍တကဝသို့ရောက်သောအခါမှာလှဲ့ကထွက်သွားလေတော့၏။တငယ်မထွက်သွားပြီးသည့်နောက်ဆက်ပိုင်ကြီးသည်ပြတင်းပေါက်သို့သွား၍အပြင်သို့ငေးကြည့်ကာ10မိနစ်ခန့်တိုင်တိုင်စကားမပြောဘဲရက်လျက်စဉ်စားစိတ်ကူးနေလေရာ။သူဖြစ်သူကိုယ်စလေလေဦးလေး၏အမှုအရာကိုအကဲခတ်လျက်ရှိလေ၏။ဆက်ပိုင်ကြီးမှာခတ်ထန်သောအမှုအရာရှိသူတယောက်ဖြစ်၍အလौသမားများသည်အနီးသို့ချင်းကပ်ရန်မဝင့်ကြပါဘဲလျက်အလौသမားတယောက်ဤသမီး10နှစ်အရွယ်မိန်းကလေးတယောက်ကမိမိအားစိတ်ကိုစိတ်ချင်းနှိမ်နှင်းသွားနိုင်ခြင်းကိုအံ့ဩတွေးတောနေသည်ဟုသူဖြစ်သူကအကဲခတ်မိလေ၏။သူဖြစ်သူအသက်အာမခံကိုယ်စလေကလည်းဦးလေးနီးတူအံ့ဩမိပေ၏။ကူလီတယောက်ဤသမီးဖြစ်သူမိန်းကလေးတယောက်ကခတ်ထန်တင်းမာသောစိတ်သဘောရှိသည့်ဆက်ပိုင်ကြီးတယောက်လုံးကိုအောင်မြင်နိုင်နှင်းလိုက်ခြင်းမှာဘဲသို့သောအကြောင်းကြောင့်ပင်ဤတင်းမာသောလူကြီးသည်တငယ်မကလေး၏ရှေ့မောက်တွင်အဘဲ့ကြောင့်ပျော့ပြောင်းသွား၍တငယ်မ၏အလိုသို့လိုက်ရလေသနည်းထိုတငယ်မလေး၌မိသို့သောတကောတတ္တိထူရှိလေသနည်းအဆရှိသောမေကွန်ပုပ္ပစာတို့သည်ကတူဝယီးနှစ်ယောက်စလုံးတို့သည်မိမိတို့ကိုယ်ကိုမိမိတို့ပြန်မေးမိကြသောပုပ္ပစာများဖြစ်ကြလေသည်နောက်ဆုံး၌တူဖြစ်သူအသက်အာမခံကိုယ်စလေသည်၎င်းပု္ပ္ပာများကိုအဖြေတွေ့ရှိခဲ့၏အဖြေတွေ့ရှိသောနေ့မှစ၍ထိုသူသည်အသက်အာမခံပေါ်လက်စီများကိုအတွင်ကျဲဆုံးရောင်းချနိုင်သောကိုယ်စလေတဦးအဖြစ်သို့ရောက်သွားလေရာ၎င်း၏လစဉ်ကြီးကော်မရှင်သည်ဝင်တောက်10ယောက်တို့၏လကထံများကြေသေး၏ထိုပု္ပ္ပာများ၏အဖြေကိုတင်ကိုယ်တိုင်တွေ့တော်တွေ့ရှိနိုင်ခဲ့လျင်ဤစာအုပ်ကိုဖတ်ရှုဖို့လိုကောင်းမှလိုပေလိမ့်မည်ဤစာအုပ်တွင်ဖော်ပြပါရှိသောဤစနစ်များသည်ထိုအရေးကြီးလာသည့်လျှို့ဝှက်သောအချက်ကိုညွှန်ပြခြင်းမျှသာဖြစ်၍တွေးရှိသည်နှင့်တပြိုင်တည်းခရီးတစ်ဝက်ပောက်ပြီးဟုစိတ်နှလုံးကိုဒုံဒုံချလိုက်ပြီးတော့အဘယ်ကြောင့်ဆိုသောထိုတငယ်မသည်မတော်တဆကံအားလျော်စွာရရှိထားသောတကောတတ္တိထူးကိုသူငယ်တို့ဘာဝအမှတ်မဲ့အသုံးချခြင်းအပြင်လိုအပ်သောအရာကိုရနိုင်ကြလျင်နေရာကျအောင်ပိုင်ပိုင်နိုင်နိုင်အသုံးချတတ်သောတင်လူကြီးတယောက်သည်တင်လိုသောငွေကို၎င်းတင်လိုသောကြီးပွားမှုကို၎င်းအဘယ်ကြောင့်မရနိုင်ပဲရှိအံ့နီထိုလျှို့ဝှက်သောအချက်ကိုတင်တွေးရှိ၍အသုံးချသောနေ့မှစ၍တင်ဤကြီးပွားမှုသည်ဖြိုးရည်တက်တကဲ့သို့တနေ့တခြားတိုးတက်လာပြီလေသတည်းအခန်းတည်းစံဒိဋ္ဌိပတ်အောင်မြင်ခြင်း၏အခြေခံဖြစ်သောတရားကြီးပွားရေးအတွက်ပထမခြေလှမ်းလောကီရေး၌ဖြစ်စေလောကုတ္တရာရေး၌ဖြစ်စေထမြောက်အောင်မြင်ခြင်း၏မူလအခြေခံဖြစ်သောစိတ်နေစိတ်ထားသည်ကပြင်းစွာသောဆန္ဒရှိခြင်းပင်ဖြစ်၏လောက၌ကြွယ်ဝချမ်းသာမှုမှစ၍မတရားဖိုတရားကိုရခြင်းတိုင်အောင်ပြင်းစွာသောဆန္ဒရှိခြင်းသည်သာလျှင်အခြေခံဖြစ်၏။မတရားဖိုတရားသာလျှင်မကတပ်ပညူတရွှေဉဏ်တော်ကိုရခြင်းသည်ပင်လျှင်ပြင်းစွာသောဆန္ဒကိုအခြေခံပြု၍ပါရမီတော်ဖြည့်ကျင့်ခြင်းအပြင်ဖရာအဖြစ်သို့ရောက်နိုင်ကြရကဤများလောက်မခက်ခဲလာသောကြီးပွားချမ်းသာမှုလောက်မြတ်ကိုပြင်းစွာသောဆန္ဒရှိသူတယောက်သည်အဘယ်မှလျှင်မရနိုင်ပဲရှိပါအံ့နီဤသို့ဆိုရ၌ကြီးပွားချမ်းသာခြင်းကိုအလိုမရှိသူဟု၍မရှိပါဘဲလျက်များစွာသောသူတို့သည်အဘယ်ကြောင့်မကြီးပွားမချမ်းသာကြရလေသနည်းဟုဇောဒကတည့်ရန်ရှိ၏ကျွန်ုပ်တို့ဆိုလိုရင်းကချမ်းသာလိုကာမတ္တကိုပြင်းစွာသောဆန္ဒဟု၍ခေါ်ဆိုနိုင်သည်မဟုတ်ဤတသက်တွင်မကြီးပွားပဲမချမ်းသာပဲမနည်းဟု၍စိတ်နှလုံးဒုံဒုံချထားနိုင်သောစိတ်မျိုးကိုသာဆိုလိုခြင်းဖြစ်ချေ၏ထိုကဲ့သို့ပြင်းစွာသောဆန္ဒဖြစ်ပေါ်ခြင်းသည်တကောအဋ္ဌိဘက်ကြီးတစ်ခုဖြစ်လာတော့၏
ထို့ကြောင့်အဋ္ဌိဘက်၄ပါးအဓိပတိ၄ပါးတို့တွင်စန္နာတိဟုသောသဘောတရားကိုမူလရင်းအခြေခံထား၍မြတ်စွာဘုရားသခင်ဟောတော်မူခြင်းဖြစ်၏။ပြင်းစွာသောစန္နာဖြင့်အခြေခံခဲ့လျင်ကျွန်းကြံသောတကောအဋ္ဌိဘက်၃ပါးအဓိပတိ၃ပါးတို့သည်အလိုအလျောက်လိုက်ပါလာရတော့၏။ပြင်းစွာသောစန္နာဖြစ်ပေါ်လာသည့်အခါစိတ်အားထက်သန်ခြင်းဝရိယနှင့်ဇွဲကောင်းခြင်းဉာဏ်ရှိသလောက်အမျိုးမျိုးဖန်တီးစီမံခြင်းစသည်တို့သည်အလိုလိုနောက်မှလိုက်ပါလာရမည်ဖြစ်၏။စန္နာတိဟုသောမိယထာဆက်ကောင်းခုန်နှင်လိုက်လျင်ကြံသောသဘောတရားတို့သည်ယထာတွဲများသဖွင့်နောက်မှလိုက်ပါလာကြရမည်ဖြစ်ချေ၏။ဒုဖြစ်ရကလောက၌ကြီးပွားချမ်းသာမှုကိုဖြစ်စေမတရားဖို့တရားဒီဟုသောနိဗ္ဗာန်ချမ်းသာကိုဖြစ်စေပြင်းစွာသောဆန္ဒဖြင့်လိုခြင်းမှုသည်အရေးကြီးလာ၏။လိုခြင်းကာမတ္တဖြစ်ရပါလို၏ဆိုယုံမျှနှင့်မရနိုင်ကြ။ထို့ကြောင့်လောကီချမ်းသာမှုကိုအလိုရှိသည်ဖြစ်စေနိဗ္ဗာန်ချမ်းသာကိုအလိုရှိသည်ဖြစ်စေရှင်းဥစွာလိုအပ်သောအချက်ဒီကမေကာမတ္တအလိုရှိခြင်းဒီဟုသောစိတ်ကိုပြင်းစွာသောဆန္ဒအဖြစ်သို့ရောက်လေအားပေါ်ပြလက်တန့်သောဤအမျိုးမျိုးတို့ဖြင့်လေ့ကျင့်မွေးမြူရ၏။အဘယ်အရာကိုမဆိုပြင်းစွာသောဆန္ဒဖြင့်လိုချင်ခဲ့လျင်မရမရှိနိုင်ဟုမှတ်ယူလေ။ပြင်းစွာသောဆန္ဒဖြစ်ပေါ်လာသည့်နှင့်တပြိုင်နက်ခရီးတဝက်ဆိုက်ရောက်လာပြီးဟုကျွန်ုပ်တို့ဆိုလို၏။မြတ်စွာဘုရားသခင်သည်တပည့်ညုတရွှေညံတော်ကိုပြင်းစွာသောဆန္ဒဖြင့်အလိုရှိတော်မူ၍ဒီပင်ကရာဘုရားလက်ထက်တော်၌စုပန်တော်မူခဲ့၏၎င်းနောက်ထိုဆန္ဒအလျာပါရမီတော်ဖြည့်ကျင့်တော်မူနိုင်ခဲ့သဖြင့်နောက်ဆုံးတွင်ဘုရားအဖြစ်သို့တိုင်ရောက်ခဲ့၏ဤများလောက်ခက်ခဲသောအရာကိုပင်လျင်ဆန္ဒဓိဟုသောအရင်းခံတကောတတိဖြင့်ရာစွမ်းနိုင်ပေရကမတ်ဖို့နိဗ္ဗာန်ကို၎င်းလောက၌ကြီးပွားချမ်းသာမှုကို၎င်းဆန္ဒပြင်းစွာရှိသောသူတစ်ယောက်သည်အဘယ်မှလျင်မရဘဲရှိနိုင်ပါအံ့နည်းစန္ဒိဋ္ဌိပတ္တိဟုသောတကောတတ္တိကိုရာဇဝင်၌ပါရှိသောအဖြစ်အပျက်တစ်ခုအပြင်ထင်ရှားအောင်ဥပမာဆောင်အောင်စစ်ဘိုလ်ကြီးတယောက်သည်မြစ်တစ်ဖက်ကမ်း၌ရှိသောရန်သူစစ်တပ်ကိုတိုက်ခိုက်ဖြိုပျက်ရန်ပြင်းစွာဆန္ဒဖြစ်ပေါ်မူ၏။ရန်သူစစ်တပ်သည်မိမိ၏စစ်တပ်ထံဥယျာဉ်များပြားတောင့်တင်းကြောင်းကိုလည်းသိ၏။သို့သောမိမိစစ်သားများသည်မိမိကဲ့သို့ပင်နိုင်ကျင်သောဆန္ဒပြင်းစွာပေါ်ပေါက်ခဲ့လျင်ဧကံမုတ်ချနိုင်ရလိမ့်မည်ဟု၍လည်းယုံကြည်စိတ်ချ၏။ဒုဖြစ်ရကစစ်ဘိုလ်ကြီးသည်မိမိ၏စစ်သားများကိုလှေဖြင့်တင်ဆောင်၍တဖက်ကမ်းသို့ဆက်ရောက်ကြသောအခါလှေအလုံးကိုမိရှို့ပစ်ပြီးနာစစ်သားများအားပြောသည်မှာငါလူများငါတို့မှာအသက်ရှင်ကြသည့်နီလန်တလန်းသာရှိတော်သည်ယခုတိုင်းမည်စစ်ပွဲတွင်ငါတို့ဘက်ကနိုင်မှငါတို့ပြန်ခွင့်ရကြတော့မည်ရှုံနေခဲ့လျင်ပြေးရန်လမ်းမရှိသောကြောင့်ငါတို့အားလုံးတေးကြဖို့သာရှိတော်သည်အသက်မသေးလိုကြလျင်နိုင်အောင်တိုက်ကြပြီလို့ဟုပြော၏စစ်သားများသည်ထိုအချင်းအရာကိုသိမြင်ကြ၍ငါတို့မနိုင်လျင်ငါတို့တေးကြရတော့မည်မနိုင်နိုင်အောင်တိုက်ပါတော်ကိုဟုဆန္ဒပြင်းစွာဖြစ်ကြလျက်ရွရွချွချွတိုက်ခိုက်ကြရလေကမိမိတို့ထက်စွမ်းအားကြီးသောရန်သူစစ်တပ်ကြီးကိုဖြိုဖျက်နိုင်နှင်းခဲ့ဘူးလေသည်ဤသည်ကစန္ဒိဋ္ဌိပတ်ဤတကောတတ္တိပေသည်မြည်သည့်ကိစ္စကိုမဆိုအောင်မြင်ထမြတ်အောင်ဆောင်ရွက်လိုသူဟုသည်မြတ်သည်နောက်သို့ပြန်၍မဆုံနိုင်စေခြင်းကလှေကိုမီးရှို့ပစ်ပြီးသည့်အလားဆောင်ရွက်ကြရခြင်းမည်စုတ်တာတက်တာဟုသောသဘောထားမျိုးနှင့်စိတ်တွိဟထား၍ဆောင်ရွက်သူတို့သည်နောက်တို့ပြန်၍ဆုတ်ရတတ်သည်သာများလာကြသည်ဒနာဥစ္စာရှာဖွေရ၌ဥစ္စာကိုအလိုရှိကံများနှင့်ရနိုင်မည်မဟုတ်မရလျင်မနေဟုသောစိတ်ဆန္ဒမျိုးထား၍ဥစ္စာရဖို့အတွက်မြည်ကဲ့သို့သောနီလံမျိုးဖြင့်ဆောင်ရွက်မည်ဟုအကြံအစီထုတ်ပြီးလျင်၎င်းအကြံအစီအတိုင်းဇွဲကောင်းကောင်းနှင့်ဆောင်ရွက်ခဲ့လျင်ဧကံမုတ်ချအလိုဆန္ဒပြည့်ဝရကြမည်ဖြစ်၏တနာဥစ္စာရှာဖွေရ၌လိုအပ်သောဥစ္စာကိုရစိန်သောငါအောက်ပါနီလံများဖြင့်ဆောင်ရွက်ရမည်။၁
လိုအပ်သောစီးပွားရွှေငွေအရေးအတွက်ကိုမိမိ၏စိတ်ထဲတွင်တိတိကျကျပိုင်းခြားမှန်းထားရမည်။ငွေများများကြီးအလိုရှိသည်ဟုသောမှန်းဆချက်မျိုးနှင့်ကိစ္စမပြီးချေ။မြည်၍မြည်များအလိုရှိသည်ကိုတိတိကျကျမှန်းရွယ်ထားရမည်။အရေးအတွက်ကိုတိတိကျကျမှန်းထားရခြင်းမှာအချီအနီအကြောင်းမဲ့မဟုတ်ကြောင်းကိုနောက်အခန်းတစ်ခန်းတွင်ဖော်ပြလိမ့်မည်။နှစ်ထိုငွေကိုရမှုအတွက်မိမိကမိများလောက်အထိအပင်မှန်းအစင်းရဲခံနိုင်မည်ဟု၍လဲတိတိကျကျဆုံးဖြတ်ထားရမည်။လောက၌တစ်ခုခုမပေးဘဲအချီအနီအလကားရနိုင်သောအရာဟု၍မရှိကြ။မှန်းထားသောငွေကိုညီသည့်နေရက်တွင်ရလိုသည်ဟုရက်စွဲနှင့်တကွတိတိကျကျဆုံးဖြတ်ထားရမည်။လေထုံငွေကိုရမှုအတွက်ဘဲကဲသို့ဆောင်ရွက်မည်ဟုအကြံအစီပြုလုပ်ပြီးလျင်၎င်းအကြံအစီအတိုင်းမဆိုင်မလင့်မဲချက်ချင်းစတင်ဆောင်ရွက်ရမည်။ငါအလိုရှိသောငွေအရေးအတွက်ရရှိရမည်ရက်စွဲထုံငွေရမှုအတွက်မိမိကအနစ်နာခံနိုင်မည်အချက်များ၎င်းရမှုအတွက်ဆောင်ရွက်မည်အကြံအစီများစသည်တို့ကိုစာရွက်တရွက်ပေါ်တွင်ထင်ထင်ရှားရှားရေးသားဖော်ပြရမည်။ချာ၎င်းစာရွက်ကိုနနက်အိယာမှထသောအခါ၌တကြိမ်အိယာဝင်သောအခါ၌တကြိမ်အတန်ထုတ်၍ဖတ်ရမည်ထိုကဲ့သို့ဖတ်နေစဉ်ထိုငွေကိုလက်ထဲရောက်ပြီးတကဲ့သို့စိတ်ချယုံကြည်၍မျက်စိထဲတွင်ထင်မြင်ရမည်အထက်ပါနီလန်၆ခုအတိုင်းကြကြနာနာလိုက်နာဆောင်ရွက်ဖို့အလွန်အရေးကြီးလာ၏အထူးသဖြင့်နံပါတ်၆ကိုတိတိကျကျနှင့်မပြတ်မကွက်လိုက်နာဖို့အလွန်အရေးကြီး၏လက်ထဲသို့မရောက်သေးသောငွေကိုလက်ထဲရောက်ပြီးကဲ့သို့ထင်မြင်တတ်ဖို့ခဲယဉ်လှသည်ဟုပြောရန်ရှိ၏။သို့တော်ထုံငွေကိုမရမနေဆိုသည့်ပြင်းစွာသောဆန္ဒမျိုးဖြင့်လိုချင်ရိုးမှန်သူတယောက်အဖို့၌ထိုကဲ့သို့ထင်မြင်ရန်ခဲယဉ်မည်မဟုတ်ချေ။ထုံငွေရရှိမှုအတွက်မှတပါအခြားမည်သည့်အတွက်ကိုမှစိတ်အာယုံမဆိုင်ဘဲဒစိတ်ထဲတအာယုံနဲ့ထားနိုင်လောက်အောင်ပြင်းစွာသောဆန္ဒရှိသူတို့အဖို့မှာလက်တို့မရောက်မီကပင်ရောက်ရှိပြီးကဲ့သို့ထင်းမြင်နိုင်ရန်မှာမခက်ခဲလာကြ။အဋ္ဌိပတ်၄ပါးအဓိပတိ၄ပါးတို့တွင်ခေါင်းဆောင်ကြီးဖြစ်သည့်စန္ဒိဋ္ဌိပတ်နှင့်စန္ဒာဓိပတိတို့အကြောင်းကိုနားမလည်ကဲ့သို့အဖို့မူကအထက်ပါနီလန်၆ခုတို့သည်တောက်တီးတောက်တဲ့ရှိလာသည်ဟုမှတ်ထင်ကမှတ်ထင်ကြပေလိမ့်မည်။သို့သောအမေရိကန်ပြည်၌အကျွေးဝါဆုံးတထေးကြီးတဦးဖြစ်သောမစ္စတာနာဂျီသည်တမ္မနီအလုတ်ယုံကြီးတွင်တာမန်ကူလီတယောက်အဖြစ်နှင့်အလုတ်လုပ်ခဲ့ရာမှအထက်ပါနီလန်၆ခုအတိုင်းဆောင်ရွက်ခဲ့ခြင်းအပြင်ဂရေဂရာကျွေးဝါချမ်းသာသောအဖြစ်တို့တိုင်းရောက်ခဲ့ဘူးသည်ထုံဟောင်းတာတကာရှိပေ၏အထက်ပါနီလန်၆ခုအတိုင်းလိုက်နာဆောင်ရွက်ရန်မှများစွာပင်ပန်းခဲယဉ်လာသည်မဟုတ်ချေเจ้ามาปัญญามีล้วยมีญาตําเหมี่ยวเข้ายามีหูล้วยเลยมะรู้จีธนาองค์สายาชิมุโซดีมากั่นอ้าเหลียวซวาผิดแต่ดอตบ้อชีดีหูล้วยกั่นโกตายงจีอาโกณีจินอาภิญมะผิดไหนจองตีน้าเล่แต่ดอญานမျိုးชิมาตาลียินอะเยจีลาเปดีอมวยยาจินทีปอกชินโนมาตบาองค์สาจีงวยต้งตั้นกะรีไดอาโกไดชาบวยสู่ซ้องลาจาดอတထေးကြီးတကြွယ်ကြီးဟူသည်များတို့သည်ပြင်းစွာသောဆန္ဒကိုအရင်ခံပြု၍အကြံအစီထုတ်ပြီးလျင်၎င်းအကြံအစီအတိုင်းဇွဲကောင်းကောင်းနှင့်ဆောင်ရွက်လုပ်ကင်ခဲ့ခြင်းအဖြစ်သာလျင်တထေးကြီးတကြွယ်ကြီးအဖြစ်တို့တိုင်းရောက်ခဲ့ကြခြင်းဖြစ်ချေ၏။ဤနေရာ၌အတိအလင်းဖော်ပြလိုသည်မှာဒနာဥစ္စာကိုပြင်းစွာသောဆန္ဒဖြင့်လိုချင်သောစိတ်မျိုးမရှိ၍ရာပြီးကဲ့သို့မထင်မြင်နိုင်ခဲ့လျင်သိမ့်တန်းကလေးအထိကျွဲဝါချမ်းသာသောတထေးကြီးတရားအဖြစ်သို့မရောက်နိုင်ကြောင်းမှတ်ယူလေ။စိတ်ကူးထဲ၌မိမိကိုမိမိတထေးဟူ၍မထင်မြင်နိုင်ခဲ့လျင်တကယ်လည်းတထေးမဖြစ်နိုင်ဟူ၍မှတ်လေ။မြမပြည်ရာဇဝင်တွင်ယခုခေတ်ကဲ့သို့တထေးဖြစ်နိုင်သောလမ်းပေါက်လမ်းစားပေါများသောခေတ်ဟူ၍တကြိမ်တစ်ခါမျှမကြုံခဲ့ဘူးသေးချေ။စစ်ကြီးအတွင်းကယာယီအလုံးမျိုးတို့ဖြင့်ယာယီတထေးများပေါ်ပေါက်ခဲ့ကြသည်မှန်၏သို့သောယာယီအလုံးမျိုးဖြစ်သောကြောင့်စစ်ပြေးသည်နှင့်တပြိုင်တည်း꽌ပြောက်ကြလိမ့်မည်
ယခုမူကရောင်းဝယ်မှုကိစ္စအမျိုးမျိုးတို့တွင်ထားဝစဉ်လုပ်ငန်းမျိုးတည်ထောင်နိုင်ကြပြီဖြစ်၍ထားဝစဉ်တစ်ထည်မျိုးပေါ်ပေါက်ကြကြတော်မူယခုခေတ်ဒီကနေရာတကာတွင်အသက်ပြုပြင်ပြောင်းလဲလျက်ရှိပြီဖြစ်သောကြောင့်ခေါင်းဆောင်အသက်များပညာသင်ကြားရေးနည်းလမ်းအသက်များကုန်စည်ကူးတန်းရောင်းဝယ်ရေးနည်းလမ်းအသက်များစာအုပ်အသက်များရုပ်ရှင်ကားနှင့်ရေဒီယိုတို့အတွက် စိတ်ကူးနှင့်အစီအစဉ်အသက်များစသည်တို့ပေါ်ပေါက်စေပေါ်ပေါက်လက်တံရှိကြပေမည်။ဤခေမျိုးတွင်စိတ်ကူးဉဏ်အသက်နှင့်ဇွဲကောင်းကောင်းဆောင်ရွက်နိုင်သူတို့အဖို့မှာမရနိုင်သောစီးပွားဥစ္စာဟူ၍မရှိနိုင်ချေ။ဤခေတ်တည်ကြီး၌စိတ်ကူးဉဏ်အသက်မထုံနိုင်သောသူတို့သည်အဟုတ်တကယ်ကြီးပွားချမ်းသာသောအဖြစ်သို့မရောက်နိုင်ဟူ၍တထစ်ချမှတ်ယူလေ။စိတ်ကူးဉဏ်အသက်ထုတ်သည့်အတွက်နားမလည်သူတို့ကပြက်ရ
ဒီယာမျိုးကိုပြုတ်လုပ်လို့ဒီဖြစ်စေတရားနီလန်ကြမကြကိုသာရှေးဦးစွာစင်ကျင်စင်စားရွေးတရားနီလန်ကြသည်ဟုမိမိကိုယ်တိုင်ကယုံကြည်စိတ်ချခဲ့လျင်နောက်နေ့ချင်းမရှိဘဲဆောင်ရွက်ပါလေထို့သောဆောင်ရွက်ခြင်းအပြင်အနောက်အရှေ့အထက်အငေါ်တွေ့သည့်အခါမိသူကမိကဲ့သို့ပြောစေကာမူစိတ်အားရောခြင်းမရှိဘဲဆက်လက်ဆောင်ရွက်ပါလေအနောက်အရှေ့အထက်အငေါ်ဟုသမ ्या တို့တွင်အောင်မြင်ခြင်း၏မျိုးစေ့များပါရှိကြကိုကောင်းကောင်းကြည့်သတိပြုပါလေ။ကဘာပေါ်၌အကျယ်ဝါဆုံးတထေးကြီးတစ်ဦးဖြစ်သောဟင်နရီဖို့သည်ပထမကပစ္စည်းဥစ္စာလည်းမရှိ။ကျောင်းမှသင်ကြားခဲ့ရသောပညာမျိုးလည်းမရှိပါပေလျက်။မြင်းမပါသောယထာမျိုးစရွေထွင်ရန်စိတ်ကူးခဲ့ရာနောက်ဆုံးတွင်ထမြအောင်မြင်ခဲ့သဖြင့်ကဘာပေါ်၌မော်တော်ကားအများဆုံးရောင်းချနိုင်သောအလောက်ယုံပိုင်ရှင်ကြီးအဖြစ်တို့တိုင်ရောက်ခဲ့လေသည်တောမဲ့အက်ဒီဆင်သည်လျှက်စစ်ဖြင့်ထုံးကြီးရသောမိခွက်မျိုးကိုစရွေထွင်ရန်စိတ်ကူးခဲ့ရာအကြိမ်ပေါင်း1000ကိုတိုင်စမ်းသပ်ဆုံးရှုံးခဲ့တော်လေမဖြစ်လျင်မနေဟုသောဇွဲဖြင့်ဆက်လက်စမ်းသပ်လုပ်ကင်ခဲ့ခြင်းအပြင်နောက်ဆုံးတွင်ထမြအောင်မြင်ခဲ့ရလေသည်တကယ့်ယောက်ျားတို့မည်သည်စိတ်ကူးအတိုင်းမဖြစ်ရမချင်းလက်မလျှော့ကြကြည်ဣဗရာဟင်လင်းကွန်းသည်ကပ်ပလီလူမျိုးများကိုကျွန်းအဖြစ်မှလွတ်မြောက်စေရန်စိတ်ကူးခဲ့ရာယခုအခါ၌တကဘာလုံးတွင်ငွေဝဲကျွန်းဟူ၍မရှိတော့ချေ။ရိုက်ညီအကိုတို့သည်ကောင်းကင်ပြန်နိုင်သည့်လေရင်ပြန်မျိုးကိုစိတ်ကူးခဲ့ရာယခုအခါ၌လေရင်ပြန်များသည်ကောင်းကင်တွင်တဝီဝီပြန်တန်းလျက်ရှိကြလေပြီ။မာကိုနီသည်ကျင်းနန်းကျိုးမပါဘဲစကားပြောနိုင်သောနီးကိုစရည်ထွင်ဖို့စိတ်ကူးခဲ့ရာယခုအခါတွင်ညနေတိုင်းနနက်တိုင်းရေဒီယိုသံကြားနေကြရခြင်းကိုထောက်သဖြင့်၎င်း၏စိတ်ကူးသည်အချီးအနှီးမဖြစ်ကြောင်းထင်ရှားခဲ့လေပြီ။လောက၌အကြီးအကျယ်ထမြအောင်မြင်ခြင်းဟူသမျှတို့သည်အစပထမ၌စိတ်ကူးဉဏ်မျှသာဖြစ်ရလေကစိတ်ကူးဉဏ်၏တကောတတ္တိနှင့်စိတ်ကူးဉဏ်၏တန်ဖိုးကိုဆုံးဖြတ်ခြင်းကမတတ်နိုင်ချေ။စိတ်ကူးဉဏ်ရှိသူအပေါင်းတို့နိုးကြကြလောထကြလောတင်တို့ဤဇာတာဆန်းလက်သည်တက်ကြွလျက်ရှိနေလေပြီစိတ်ကူးညံရှိသူတို့အဖို့ကဘာတွင်တခါမှမကြုံဘူးသောခစ်ကြီးမျိုးပေါ်ထွန်းလျက်ရှိနေလေပြီကြံကြလောစီကြလောစိတ်ကူးကြလောညံထုတ်ကုန်ကြလောကြွယ်ဝချမ်းသာလိုသောစိတ်စောကိုအခြေခံပြု၍ဘဲအခါမှအရှုံးမပေးသောဆွဲမျိုးနှင့်အထမမြောက်မချင်းမအောင်မြင်မချင်းဆောင်ရွက်လုပ်ကင်ကြလောကြီးပွားလိုသောဆန္ဒမရှိသူလိလျူရှုဥပိ္ပခာစိတ်မျိုးရှိသူပြင်းရည်သောသူမျိုးတို့၌ကြီးပွားချမ်းသာနိုင်သောစိတ်ကူးဉဏ်မျိုးမဖြစ်ပေါ်နိုင်ကြောင်းသတိပြုလေလောက၌အထုအထိတ်သို့ရောက်သူများစီးပွားဥစ္စာမြောက်များစွာရှာဖွေရရှိသူများသည်အနောက်အရှေ့အထက်အငေါ့အမျိုးမျိုးတို့နှင့်တွေ့ဆုံရ၍၎င်းတို့ကိုချိုးနှိမ်ကြော်လွန်ပြီးသည့်နောက်မှာအထုအထိတ်သူရောက်ကြရချောင်းကိုလည်းသတိပြုမိလေ။နောက်တခန်းကိုမဖက်ရှုသေးမီမိမိ၏စိတ်ထဲတွင်မျှော်လင့်ခြင်း၊ယုံကြည်ခြင်း၊ဇွဲတက်တည်ကောင်းခြင်း၊တီးခန့်ခြင်းတည်းဟုသောအရေးအချင်းများကိုနိုးကြားအောင်လှုံ့ဆော်ထားလေလော။၎င်းအရေးအချင်းမျိုးနှင့်ပြည့်စုံ၍ပေါ်ပြလက်တန့်သောနီလန်များအတိုင်းလိုက်နာခဲ့သောထမြအောင်မြင်ခြင်းအတွက်အသင့်ပြင်ဆင်ပြီးပြီဟုမှတ်ယူလေလော။တစုံတစ်ခုသောအရာကိုအလိုရှိခြင်းနှင့်
ထိုအရာကိုလက်ခံဖို့အသင့်ပြင်ဆင်ပြီးရှိနေခြင်းတို့မှာခြားနာခြင်းရှိ၏လိုသောအရာကိုအေကံမုတ်ချရလိုက်မည်ဟုစိတ်ချယုံကြည်ခြင်းမရှိသမျှကာလပတ်လုံးထိုအရာကိုလက်ခံရရှိဖို့အသင့်မရှိသေးဟု၍မှတ်ယူလေပွင့်လင်းသောစိတ်တော်ရှိသူတို့၌သာလျှင်ယုံကြည်သောစိတ်မျိုးဖြစ်ပေါ်နိုင်၏ပိတ်ဆို့ထားသောစိတ်တော်မျိုးရှိသူတို့၌ယုံကြည်ခြင်းဇွဲကောင်းခြင်းကြည်လင်ခြင်းစသောစိတ်မျိုးမဖြစ်ပေါ်နိုင်ကြောင်းသတိပြုလေမြင့်မြင့်မှန်၍မြတ်မြတ်ရဖို့ရည်ရွယ်ထားသောသူသည်ပြည့်ချရာ၌လှဲ့၍အိပ်ဖို့ပြင်ဆင်ထားသောသူတို့ထက်ကြီးပွားတိုးတက်ခြင်းရှိကြောင်းမမေ့မလျော့သင်ပေဤအခန်းကိုမပိတ်မီပြင်းစွာသောဆန္ဒရှိခြင်းဤတကောတတ္တိအကြောင်းနှင့်ပတ်သက်၍အံ့ဩဝယ်ကောင်းလာသောအထုပ်ပတ္တိတစ်ခုကိုဖော်ပြရပြီဦးအံအမေရိကန်ပြည်၌ဘယ်ယာဟီအမည်ရှိသူတငယ်တယောက်သည်မွေးဖွားစအခါကနရွက်လဲမပါနပေါ့မြလဲမပါတင်းပိတ်အတိုင်းပါလာခဲ့သည်ဖြစ်၍ဆရာဝန်အပေါင်းတို့ကထိုသူငယ်မှာတသက်ပတ်လုံးနားကြားနိုင်ဖို့စကားပြောနိုင်ဖို့မျှော်လင့်ဖွယ်မရှိဟုတညီတညွတ်ထဲထွက်ဆိုကြ၏တို့ရာတွင်ထိုတငယ်ဤဖခင်မစ္စတာဟီကမူမိမိဤသားသည်စကားပြောနိုင်ရအံ၊နားကြားနိုင်ရအံဟုစိတ်ထဲတွင်ဆုံးဖြတ်၍ထိုဆုံးဖြတ်ချက်အတိုင်းဖြစ်မြောက်စေလိုသောဆန္ဒလည်းပြင်းစွာဖြစ်ပေါ်ခဲ့၏။နပေါ့မြမပါဘဲနားကြားနိုင်ဖို့ကိစ္စမှာလွန်စွာခဲယဉ်လှတော်လဲဖခင်ဖြစ်သူကမူမိမိဆန္ဒအတိုင်းဖြစ်စေနိုင်လိမ့်မည်ဟု၍တထိတ်ချယုံကြည်ထား၏။နပေါ့မပါတော်လဲနားကြားရအောင်ပြုလုပ်ပေးနိုင်သောဤသည်ဧကံမုတ်ချရှိရမည်ဟုယုံကြည်ထား၍ထိုနည်းကိုမိမိတွေ့ရှိရမည်ဟု၍လည်းစိတ်ချထား၏၎င်းဖခင်သည်ဆန္ဒ၏တကောတတ္တိကိုနားလည်ယုံကြည်သူတယောက်ဖြစ်ရကမိမိ၌ဖြစ်ပေါ်လျက်ရှိသောပြင်းစွာသောဆန္ဒကိုတားငယ်၏စိတ်ထဲသို့ကူးပြောင်းပေးနိုင်အောင်ဘယ်ကဲ့သို့ပြုလုပ်ရပါမည်နည်းဟုအကြံထုတ်၏ဆိုလိုရင်းကမိမိ၌ဆန္ဒပြင်းစွာဖြစ်ပေါ်နေသည့်နည်းတူတားငယ်၌လည်းနာကြလိုသောဆန္ဒပြင်းစွာဖြစ်ပေါ်လာဘဲကဲ့သို့ပြုလုပ်ပေးရမည်နည်းဟုစိတ်ကူးလျက်ရှိ၏ထိုသူသည်မိမိ၏ဆန္ဒကိုမြည်သူအားများပြောမပြဘဲအချိန်ရှိသမျှနာရီရှိသမျှတကြံနှင့်ကြံစီလျက်ရှိ၏စကားတင်သောအရွယ်သို့ရောက်သောအခါမိဘများသည်တငယ်၏အမှုအရာကိုစောင့်ကြပ်အကဲခတ်လျက်ရှိကြရာတငယ်သည်အခြားသောကလေးတငယ်များကဲ့သို့ဝဝဝဲနေတငယ်တို့တဘာဝစကားပြောခြင်းမပြုတော်လေအချို့သောအတန်မျိုးကိုအနှဲငယ်များကြားနိုင်ကြောင်းကိုအမှုအရာအဖြစ်သိရှိကြရ၏ထိုအချင်းအရာကိုတွေ့မြင်ရသည်နှင့်တပြိုင်နက်ဖခင်ဖြစ်သူသည်အားတက်လာ၍အနှဲငယ်တက်တက်များကြားနိုင်စွမ်းသောအာယုံကြောကိုမြများကြီးကြားနိုင်စွမ်းသောအာယုံကြောအဖြစ်သူအဘဲကြောင့်တိုးချဲ့အားပေး၍မဖြစ်နိုင်ပေရှိရအံ့ဤဟုစင်စားဆင်ခြင်းမိလေ၏တနေ့တနိုင်ဖခင်ဖြစ်သူသည်ခြေနှင်းယုံဖြင့်တေးသချင်းတန်ပေါ်နိုင်သောပီယာနိုလာခေါ်စံနေရာတစ်မျိုးကိုဝယ်ယူလာခဲ့၍တငယ်ဤရှေ၌တေးသချင်းများကိုတီးပြရာတငယ်သည်ကြည်လင်ရွှင်ပြသောမျက်နှာထားနှင့်စံနေရာတန်ကိုနားထောင်လျက်ရှိကြောင်းဝမ်းမြဝမ်းသာစွာတွေ့မြင်ရလေ၏တေးသချင်းများအနက်တငယ်သည်တဆလောင်းဝေးအမည်ရှိတေးသချင်းများအနက်တငယ်သည်တေးဆလောင်းဝေးအမည်ရှိတေးသချင်းကိုအထူးသဖြင့်နှစ်သက်ဟန်လက္ခဏာရှိလေရာတေးသချင်းများအနက်တငယ်သည်တေးဆလောင်းဝေးအမည်ရှိတေးသချင်းတန်ကိုအထူးသဖြင့်နှစ်သက်ဟန်လက္ခဏာရှိလေရာတနေ့တနိုင်တငယ်သည်၎င်းတေးသချင်းများကိုစန္နယတွင်တက်ပြီးနာစန္နယဘောင်ကိုတွားဖြင့်ကြိုက်လျက်နှစ်နာရီတိုင်းတိုင်းခြေဖြင့်နင်းကနားထောင်လျက်ရှိသည်ကိုတွေ့ကြရလေ၏အယိုးသည်တရားယုံကိုစောင့်ခြင်းနိုင်သောအစွမ်းရှိသည်နှင့်တွားဖြင့်ကြိုက်ထားသောအရာဝတ္ထုမှထွက်သောအတန်ကိုကြားနိုင်ခြင်းအကြောင်းကိုဖခင်ဖြစ်သူသည်ထိုအခါကမတိသေးပဲရှိနေရကတားငယ်၏အပြုအမူကိုလွန်စွာအံ့ဩလျက်ရှိ၏ထို့နောက်ဖခင်သည်တငယ်၏ဦးခေါင်းရိုးကိုနှက်ခမ်းဖြင့်ထိတွေ့လျက်စကားပြောဆန်းသည့်အခါ
တငယ်သည်ကောင်းစွာကြားနိုင်ကြောင်းသိရှိရလေ၏ထိုအချင်းအရာကိုတွေ့ရှိရသောအခါဖခင်သည်မိမိ၌ပြင်းစွာဖြစ်ပေါ်လျက်ရှိသောဆန္ဒကိုသားငယ်၏စိတ်ကူးထဲသို့ကူးပြောင်းပေးနိုင်ရန်တဲလွန်စားတစ်ခုရကြပြီဟုများစွာအတက်ခဲ့လေ၏ဖခင်သည်ဤနည်းအားဖြင့်သားငယ်ကိုစကားတတ်အောင်သင်ကြားပေးပြီးနောက်သားငယ်၏စိတ်ထဲ၌ကိုယ်ကိုယ်ကိုအားကိုးတတ်သောသဘောထားမျိုး၎င်းစိတ်ကူးညံထုတ်တတ်သောအလေးအကျင့်မျိုး၎င်းအခြားသူတို့ကဲ့သို့ကြားတတ်ပြောတတ်သောအဖြစ်မျိုးတို့ရောက်လိုသောဆန္ဒမျိုး၎င်းဖြစ်ပေါ်စေသောငါပုံမြင်ဝိထုအမျိုးမျိုးတို့ကိုဆက်ဟက်ကြံဖန်ကအိယာဝင်တိုင်းပြောပြလေ၏နောက်ဆုံး၌တားငယ်ဤစိတ်ထဲတွင်ထိုချွတ်ယွန်းချက်အတွက်ကြောင့်နောင်အဖို့၌အကျိုးမရုပ်စေသည့်အပြင်၎င်းအချက်ကိုအသုံးပြုခြင်းအပြင်အခြားသူတို့ထက်အကျိုးကျေးဇူးခံစားပွေရာအခွင့်အလန်းများပင်ပေါ်ပေါက်လာလိမ့်မည်အကြောင်းကိုစွဲလန်းယုံကြည်စိန်သောငါပုံမြင်ဝိထုများဖန်တီးစီစဉ်ပြောပြခဲ့လေ၏တားငယ်သည်ဖခင်ဤစကားကိုစင်ကြေကံခြင်းမပြုဘဲပြောသည်များကိုစွဲမြဲစွာယုံကြည်ထားရလေကဖခင်သည်များစွာဝမ်းမြောက်လျက်ရှိ၏တငယ်ကိုကျောင်းသို့ပို့သောအခါကျောင်းဆရာများသည်တငယ်အားဂယုနာတက်သည့်အတွက်အခြားကျောင်းသားများထက်ပိုမို၍ဂယုဆိုင်ကြလေရကမိမိ၏ချွယွန်းချက်အတွက်အကျိုးမရုပ်သည့်အပြင်အကျိုးပင်ရှိသေးသည်ဟုတငယ်၏စိတ်၌တိုး၍ယုံကြည်ခြင်းဖြစ်ရလေ၏ထိုအတော်အတွင်တငယ်၏ကြားတတ်သောအာယုံချောသည်တိုး၍အားကောင်းလာသည့်အဖြစ်ကိုလည်းတွေ့ရှိရလေ၏တငယ်၏အကိုတယောက်သည်သတင်းစာများကိုစိုင်တဲခင်းရောင်းချသောအလုပ်ဖြင့်စီဘွားရှာလျက်ရှိရာဘယ်လီယာသည်ကိုဆွမ်းကိုအာကိုသောသူငယ်တယောက်ဖြစ်သည့်အလျာသတင်းစာများကိုလှည့်လည်ရောင်းချနိုင်ပါယင်မိဘများအားခွင့်တောင်းလေ၏တို့ရာတွင်မိခင်ဖြစ်သူသည်နားမပါသောတငယ်တယောက်ဖြစ်သည့်အတွက်လမ်းမော်တွင်တိုက်မိခိုင်းမိသည့်ဘေးအန္တရာယ်မျိုးရှိတတ်သည်ကိုစိုးရိမ်သည်ဖြင့်ခွင့်မပြုဘဲထားခဲ့၏တနေ့တနိုင်ဘယ်လီယာသည်မိဘများမရှိခိုက်တွင်နေအိမ်မှတိတ်တဆိတ်ထွက်သွား၍အိမ်နီးချင်းတယောက်ထံမှပတ်စံသုံးဘဲမြချေးယူပြီးလျင်သတင်းစာများဝယ်ယူ၍ရောင်းချပြီးနောက်ရသောငွေဖြင့်အဖန်မှန်အထက်ထက်ခောက်တုတ်ခောက်ပြန်ဝယ်ယူရောင်းချလေရာညနေမိုးချုပ်သည်ဖြင့်အိမ်သို့ပြန်လာသောအခါ၌အမျက်ငွေစုစုပေါင်းတစ်ကျပ်ငါးဘဲမြရရှိခဲ့လေ၏မိဘများသည်အိမ်သို့ပြန်လာသောအခါငွေတကြက်ငါးဘဲကိုစုပ်ကင်လျက်မောမောနှင့်အိပ်ပျော်နေသောတားငယ်ကိုတွေးကြလျက်ကမိခင်ဖြစ်သူသည်တားငယ်၏လက်မှငွေတကြက်ငါးဘဲကိုဖြည့်ယူ၍ဝမ်းနှင့်ပန်းနှင့်ငိုကြွေးရှာလေ၏ဖခင်ဖြစ်သူမူကားဝမ်းမနေသည့်အပြင်လက်ဖက်မောင်းခက်လက်အောင်ဝမ်းမြဝမ်းသာဖြစ်မိလေ၏အကြောင်းမူကားဖခင်သည်မိမိတွင်တင်ခဲ့သည့်အတိုင်းသားငယ်၌ကိုကိုကိုအာကိုတတ်သောစိတ်မျိုးဖြစ်ပေါ်လျက်ရှိကြလက်တွေ့တွေ့ရှိရသောကြောင့်ပေသည်မိခင်ဤမျက်စိ၌ကနားမပါသောမိမိသားငယ်ကလေးသည်ငွေတကြက်ငါးဘဲရမှုအတွက်ရှုပ်ရက်ခန့်နေသောလမ်းများပေါ်တွင်အသက်ကိုစွန့်စား၍တွားလာခဲ့ရှာသည်ဟုမြင်မိ၏ဖခင်ဤမျက်စိ၌ကကိုစွမ်းကိုအာကိုသောမိမိဤသားငယ်သည်မိမိဤတတိဖြင့်ဘေးအန္တရာယ်များကိုစွန့်စားသွားလာခဲ့ပြီးနောက်ထမြအောင်မြင်၍ပြန်လာခဲ့သည်ဟုမြင်မိ၏ဖခင်ကမူကားငါဤသားငယ်သည်လူညံတယောက်မဟုတ်ဟု၍အကဲဖြတ်လိုက်လေ၏ထိုကဲ့သို့အကဲဖြတ်သည့်အတိုင်းလေမှန်ကန်ကြောင်းတွေ့ရလေသည်ဘယ်လီယာသည်ကျောင်းတွင်ပညာသင်ကြား၍အလယ်တန်းအထက်တန်းစသည်တို့ကိုအောင်မြင်ပြီးနောက်ကောလိပ်ကျောင်းသို့ပင်ဆက်လက်သင်ကြားလေရာကျောင်းဆရာများက၎င်းအနည်းသို့ချင်းကပ်၍ပြောပြသောစကားလုံးများမှတပါစုံလင်စွာမကြားရရှာကြည်ကျောင်းနှင့်ဆိုင်ရာလူကြီးများကဘယ်ရာကိုတာမန်ကျောင်းများတွင်မထားစေဘဲနားထိုင်နှင့်လူအများထားသောကျောင်းများသို့ပို့စေရန်ပြောကြတော်လဲ၎င်း၏ဖခင်သည်မိမိ၏သားငယ်ကိုလူချင်းမတူသောကျောင်းမျိုးသို့မပိုးဟု၍တန်ဒိဋ္ဌံချပီလျင်တက်ချင်တက်မတက်ချင်နေခမရတို့အပူမဟုတ်ဘူးသောသဘောမျိုးနှင့်ကြောင်ရိုးရိုးတို့ပိုးအပ်မြဲတိုင်းပိုးအပ်ခဲ့လေ၏ဖခင်ဖြစ်သူသည်ကြောင်အုပ်ချုပ်ရေးဆိုင်ရာလူကြီးများနှင့်အကြိမ်ကြိမ်စကားများရတော်လေ
路基面的拖度一塞亚特等经过地西家园，南松顿来小个来看家亚里。高雷江南西镇，南滩道堵路一段，来亚视频一出的来西门表路太多，格里亚的三庙乡下道三的三个，托格里亚庙的苦果，三代一栋表演被剥了呀。白里亚的，拉冈格里亚个三代一栋表基地段。俺阿伯呀，土家先洗到一屁股，对洗也累。阿家母个白日夜的，土格里夜个得生月，得克老个内来地段。那刚到对面，咱那边的开头，吉林天下耍，得得乖乖家也地个，对洗也都讲不离。土阿卡白日夜的，路见么走到一片苗嘛，路苗开里边户，打阿怕你要多，玩苗玩大，撇来家帮嘛。表白也没写到字。托尼玛三月白里亚的，这里跑 radio 一单出，小心个啥的，一看俺阿东么表难给到，表选木面个，明夜下夜，明天么难阿东表来也是来。他把我他妈的，托等俺啊，那边路啊一片呢，这条路你这样，西面他还写到嘞，托给到永远到一片个，来么看后月。路见嘟嘟，路见喵喵，撇呀啊，叫啥个呀？脑松转，后面他喵叫，对呀里的。多呀转，白呀一给啥嘛？一面那么比得起？明明一穷人家过，阿叫西呀阿东家不给啥西得意？白里呀的，都是把泥土拿家来呀到阿屁股，外面玩大撇来鱼，托个里呀的啥老干养家到高门里头。明明一一片一片谷，一地一林，突破一大来里呀！拉刚高木里山呀，路基面的，白里亚伊阿呀巴呀，一大他多少谷，米亚的呢？白里亚啊，咪咪多伊一路用多，配加空眼里伊，一路用多要多阿卡，阿只阿木片多，印着尼亚的白里亚啊，尤其的小，来来表达里个时阵，白里亚伊身体软，有的也阿真的苦皮包拉里伊。土阿江地个白牙伊出院结果，阿江西阿阿东表部泥烂伊带轮沙皮的。阿江哥说到白牙地，格把包内细细的面多，送阿那边土路阿，明明伊阿头不地个地西阿表老北京阿片，头起的阿片马路阿古尼白岩阿江西边撇起伊。土皮牙个白牙地，土格里牙个表老杨家多高门里伊。想吃不？你是哪个？这拉蛋蛋得吃松仁鱼，格把包是哪边都阿帮着呢？白盖都十多杯阿米一张过，你的面地穿谁过来？老少奶白里亚的，明明谁过见识差多，想吃你也是一身过。三月包奶得吃抓一大泡白鱼，哥们你卤鸡面阿别打理呀？卤鸡面的白里亚伊也是一身过。阿龙在内在家的呢，拉刚阿七千亚卢贝月，拉刚伊一阵阿呆，三点上月圆阿龙贝家里伊。贝里亚的阿龙问的呢的边呢，那边卢阿面阿多，长得长得少月，拉刚卢阿是卡比那家片阿，店家贝多阿龙古上月里伊。先到上月圆来，贝里亚表老婆嘛，那边到卢阿面古。路见嘟嘟，路见喵喵，撇路多，西山南庙，边转撇波浪岸，西屋转怒杀白里伊。那刚阿老妈，白里阿伊怕给阿，白牙阿西屋转地村阿东庙那个多，你是哪撇里呀？白里阿的，咪咪奶他们阿面前西个地个对面牙院，那刚你阿带来拿上月钱阿片，咪咪伊将他拿白面地来。阿他把格里亚古阿东表情阿片，南松镇自家比那家阿片苗多，小拉家里的。阿他把阿头不地古拍手亚见阿片，拍见片多奈，山那边做片包间的，大片多奈自家比那家阿片苗多大，小有面么个？这大白龙阿在某文章片写的阿老阿家苗古边，现在那家对西亚比亚个。三代替白衣的国际经过，阿白都的没用计，阿么过南北西北安尼。边耍到山那皮包月，托山那阿丹皮苗来迷糊，谁天呐？刚刚计用计谁吃南北哩？
၎င်းဆန္ဒအတိုင်းပြည့်စုံလိမ့်မည်ဟုမှတ်ယူလေလော။လောက၌စိတ်သည်တကိုးအကြီးဆုံးသောအရာဖြစ်သည်ဟုဖျားရှင်ဟောတော်မူခဲ့၏။ထိုတကိုးကြီးလာသောစိတ်၌ပြင်းစွာသောဆန္ဒဖြစ်ပေါ်နေခဲ့လျင်၎င်းဆန္ဒပြည့်စုံမှုအတွက်အဘယ်သူသည်နှောင့်ယှက်ဖြစ်စည်းခြင်းကတက်နိုင်ပါအန်နီ။ဆန္ဒပြင်းစွာဖြစ်ပေါ်လျက်ရှိသောသူသည်ထိုဆန္ဒအတိုင်းပြည့်စုံမှုအတွက်မနာမနေအကြံဉာဏ်ထုတ်နေရမည်ဖြင့်ကံအားလျော်စွာအခွင့်အရေးများပေါ်လာသောအခါတွင်လေ၎င်းအခွင့်အရေးများကိုမိမိ၏ဆန္ဒပြည့်စုံမှုအတွက်အံ့ဩဖွယ်ရာအသုံးချတတ်သည်သာလျှင်ဖြစ်ချေ၏ယင်းသို့ဖြစ်လျင်ဆန္ဒတည်းဟူသောစိတ်ဓာတ်ဤတကောတ္တိကိုမိသို့သောနည်းဖြင့်အသုံးချရပါမည်နည်းဟုမေးဖွယ်ရာရှိ၏၎င်းပု္ပ္ပာပြေတနာကိုဤအခန်းနှင့်လာလက်တန့်သောအခန်းများတွင်ဖြေဆိုလိန်အောင်မည်ဖြစ်ချေ၏။လွန်ခဲ့သည့်စစ်ကြီးအတွင်း၌စီးပွားပြက်ပြားခဲ့သူများခေတ္တကိုအမိပြု၍စီးပွားရှာကြအောင်မည်ဟုကြံရွယ်ထားသူများမှဆ၍စီးပွားဟောင်းကိုပြန်ရသူများနှင့်စီးပွားသည့်ရှာကြံလိုသူများသည်ပြင်းစွာသောဆန္ဒရှိခြင်း၏တကိုးအင်အားကြီးမားခြင်းကိုနှလုံးခိုက်အောင်မြဲမြဲဆွဲဆွဲပိုက်လျက်ဇွဲကောင်းကောင်းနှင့်လုံလအုပ်တဟပြူကြရကုန်သည်